ပြတ်ကျခဲ့တဲ့ခီးသည်တင်လေယာဉ်က Black Box နှလုံးကိုပြန်လည်ရှာဖွေတွေ့ရှိပြီးလို့ဒီပေါ်အာနာပိုင်တွေကအတည်ပြုပါတယ်။လေယာဉ်ရဲ့ပြန်သတ်မှုမှတ်တမ်းတင်ကိရိယာရောလေယာဉ်မှုအခန်းထဲကအတန်သွင်းကိရိယာကိုပါဇန်နဝါရီ16ရက်ကလေယာဉ်ပြတ်အစိတ်ပိုင်းတွေကြားမှာရှာတွေ့ခဲ့တာပါ။ယတိလေကြောင်းလိုင်းရဲ့ ATR 72 အမျိုးအစားလေယာဉ်ဟာအဲ့ဒီမတိုင်ခင်တရက်ကနိုင်ငံအလဲပိုင်းမှာရှိတဲ့ပိုခါရာနိုင်ငံတကာ၄စိတ်ကိုအစင်းမှာပြတ်ကျခဲ့တာဖြစ်ပါတယ်။လေယာဉ်ပေါ်လိုက်ပါလာသူ82ဦးစလုံးသေဆုံးသွားပြီလို့ယူဆရပေမဲ့ လောလောဆယ်မှာတော့အလောင်း69ကုကူသာရှာတွေ့ထားပြီးပျောက်ဆုံးနေသူတွေကိုကယ်ဆယ်ရေးတွေကဖြန့်ကျက်ရှာဖွေနေပါတယ်။အဲ့ဒီလေယာဉ်ပြတ်ကျမှုဟာနီပေါ်နိုင်ငံတမိုင်းမှာနှစ်ပေါင်း30လောက်အတွင်းအဆိုးဆုံးလေကြောင်းမတော်တဆမှုဖြစ်လာပါတယ်။နီပေါ်လေကြောင်းပြန်သတ်မှုစီမံခန့်ခွဲအရာရှိတွေက Black Box တွေကိုထုတ်လုပ်တဲ့ကုမ္ပဏီကထောက်ခံတဲ့နိုင်ငံစီကိုပို့ဆောင်ပြီးလေယာဉ်ပြတ်ကျမှုအကြောင်းရင်းကိုစုံစမ်းဖော်ထုတ်စီမဲလို့ပြောပါတယ်။လေယာဉ်ဟာသူ့အိမ်ဘေးနားကရှို့တစ်ခုဘက်ကိုထိုးကျသွားတဲ့နောက် ပေါက်ကွဲတံကြီးကြားလိုက်ရပြီးမိတော့မီလီယံတွေထိုးတက်လာတာမြင်ခဲ့တယ်လို့မျက်မြင်အမျိုးသမီးတူဦးကဆိုပါတယ်။သူဟာကလေးတွေနဲ့အတူအိမ်မှာရှိနေပြီးလေယာဉ်စိုက်ဆင်းလာတဲ့နေရာဟာသူတို့အိမ်နဲ့ကပ်လွဲသွားခဲ့တာကိုလည်းအဲ့ဒီအမျိုးသမီးကစက်ပြောပါတယ်။လေယာဉ်ပြတ်ကျရတဲ့အကြောင်းရင်းကိုစုံစမ်းနေစေဖြစ်ပေမဲ့အကြမ်းဖက်တိုက်ခိုက်မှုအပါအဝင်မူမမန်နဲ့ကိစ္စမျိုးတွေတော့လုံးဝ
ထားကြောင်းသိရပါတယ်။